အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ကဲအရင်တော့ဗီဒီယိုမှာဆိုရင် nested if အကြောင်းကိုကောင်းကောင်းမသိသွားပြီဆိုတော့ဒီဗီဒီယိုမှာဆိုရင် and operator လေး or operator လေးတွေအကြောင်းကိုကျွန်တော်တို့ရှင်းပြသွားမှာဖြစ်ပါတယ်ဒါဆိုတော့ and operator ဆိုတာဆို and operator ကိုကျွန်တော် syntax အရင်ပြောလိုက်မယ်နော်ဒါဆိုရင် /* comment ထဲမှာရေးလိုက်မယ် and operator ရဲ့ syntax က n နှစ်ခါရေးပြရတယ် or operator ကကြတော့ဒီလိုနော် or operator လေးဒါဆိုရင် or ရဲ့သဘောတရားလေးကတစ်ခု true ဖြစ်ရင်အကုန် true ဖြစ်တယ် and ရဲ့သဘောတရားကြတော့နှစ်ခုစလုံး true ဖြစ်မှာ true ဖြစ်မယ် condition အထဲထဲမှာ condition နှစ်ခုရှိရင်နှစ်ခုစလုံး true ဖြစ်ရမယ်သုံးခုရှိရင်သုံးခုစလုံး true ဖြစ်ရမယ်အကုန် true ဖြစ်မှာ true ဖြစ်တယ် and operator မှာဆိုရင်တစ်ခု false ဖြစ်ပြီဆိုကြတဲ့က false လို့သတ်မှတ်တယ်ဒါဆိုရင်အဲ့ဒီ operator လေးတွေကိုသုံးပြီးတော့ကျွန်တော်တို့ကရေးကြည့်ရအောင်ပေါ့နော်ရေးကြည့်မယ်ဆိုတော့ကျွန်တော်တို့ခုနကငါပို့စာပဲ integer mark 1နော် mark 2 mark 3ဆိုပြီးတော့ကျွန်တော်တို့အရင်ဆုံး import တောင်းမယ် mark 3ဆိုပြီးတော့ကြာတော့မှအရင်ဆုံး import တောင်းမယ် import တောင်းမယ်ဆို out ent ရ enter ent ရ enter the marks in 3 subjects အဲ့ဒါဆိုရင် cin ကစင်းလို့ပြီးတော့အမှတ်သွင်းတော့မယ် mark 1 mark 2 mark 3ဆိုပြီးတော့ကျွန်တော်တို့က cascading လုပ်ပြီးတော့ input သွင်းသွားတယ် input သွင်းပြီးတော့ဆို if အကယ်၍ဒါတဲ့ဒါဆိုရင် logical and operator ကိုသုံးမယ်နော် mark 1 greater than equal 40နော် and mark 2 greater than equal 40 and mark 3 greater than equal 40ဒါဆိုရင် mark 1ဒီ greater than equal 40နော် mark 1ကလည်း40ထက်ညီကြည့်ရင်ကြည့်ဒါဆိုရင် mark 1ကလည်းနော်အမှတ်ပထမဘာသာမှာလည်းအောင်တယ်ဒုတိယဘာသာမှာလည်းအောင်တယ်တတိယဘာသာမှာလည်းအောင်တယ်ဆိုတော့မှ तू က pass လို့သတ်မှတ်တယ်ဒါဆိုရင်တစ်ခုကြပြီဆိုကြတဲ့က तू ကကျသွားလိမ့်မယ်ဒါဆိုရင် out pass ဒါဆိုရင် logical and operator ကိုသုံးလိုက်တော့ဘယ်လိုသဘောသက်ရောက်သွားလဲဆိုတော့အမှတ်3ဘာသာစလုံးဒီ3ဘာသာစလုံးမှာ40တက်ညီ40ထက်ကြီးရင်ကြီးအဲ့လို condition 3ခုစလုံးကိုက်တော့မှာပဲအောင်တယ်တဲ့မဟုတ်ရင်ချမယ်ဒါဆိုရင် else out fail fail ဒါဆိုရင်ဒီ program လေးကိုကျွန်တော် run ကြည့်မယ်ဆိုရင်ဒီမှာကျန်ခဲ့တယ် syntax မှာနေတယ်ဒီ program လေးကိုကျွန်တော် run ကြည့်မယ်ဆိုရင်556644ဒါဆိုရင် pass ဖြစ်သွားတယ်စံတဘာသာကိုကျွန်တော်ကြာပေးကြည့်မယ်ဒါဆိုရင်554433ဆိုပါစို့ဒါဆိုရင် fail တဘာသာကြာပြီဆိုကြတဲ့အကုန်ကြတယ်ဆိုတဲ့သဘောတရားလေးဒါဆိုရင် or operator လေးသုံးပြီးတော့ဒါလေးကိုစစ်ကြည့်အောင်ဒါဆိုရင် or operator လေးသုံးပြီးစစ်ကြည့်မယ်ဆိုတော့ကြတော့အရင်ဆုံး fail ကိစ္စကိုစစ်မယ် if အကယ်၍တဘာသာကြပြီဆိုကြတဲ့ကြပြီဟဲ့လားအဲဆိုရင်တစ်ခု true ဖြစ်တယ်ဆိုရင်နော်တစ်ခု true ဖြစ်ရင်အကုန် true လို့သွားတတ်မှာလေဒါဆိုရင် mark 1က less than 40 mark 1က40အောင်ငယ်ရင်သို့မဟုတ် or mark 2ကနော် less than 40 or ဒီကြရင် mark 3က less than 40ဒါဆိုရင် mark 1က40ထက်ငယ်ရင်သို့မဟုတ် mark 2ကငယ်ရင်သို့မဟုတ် mark 3ကငယ်အဲ့ဒီ3ဘာသာထဲမှာတစ်ဘာသာကကြိုက်တဲ့တစ်ဘာသာဘယ်တစ်ဘာသာမဆို40အောင်ငယ်ခဲ့တယ်ဆိုရင်out fail နော်အဲ့လိုမဟုတ်ဘူးအကယ်၍ဒါအဲ့လိုမဟုတ်ဘူးဆိုရင် else တစ်ဘာသာမှ40အောင်ငယ်ဘူးဆိုရင်out else out pass နော်အဲ့ဒါဒီ program လေးကိုကျွန်တော် run ကြည့်လိုက်မယ်ဆိုရင်နော်အမှတ်3ခုကို input တောင်းမယ်နော်445566ဒါဆိုရင် pass ဆိုပြီး output ထွက်သွားတယ်ဒီကြရင်တစ်ခုခုကြာကြည့်ပေးလိုက်မယ်ဆိုတော့ကြတော့084534ဒါဆိုရင် fail ဒါသာကြပြီဆိုကြတဲ့ကြပြီဆိုတဲ့သဘောတရားလေးဒါဆိုတော့ကြတော့မှဘယ်လိုသဘောတရားလဲဆိုတော့ကြတော့ဒီ3ဘာသာမှာတစ်ဘာသာက40အောင်ငယ်ပြီဆိုကြတဲ့ fail မဟုတ်ရင် passနော်ဒါဆိုရင်ဒါကကြ logical and operator logical or operator ဒါဆိုရင် logical operator တွေအကြောင်းကိုနားလည်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုမှာဆိုရင်ကျွန်တော်တို့ lib year ပေါ့နော် lib year ကိုတွက်တဲ့ program လေးကိုရေးမှဖြစ်ပြီးတော့အားလုံးပဲစဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်